နော်အဲ့တော့ဒီမှာမြင်းကြောင်းပေါ်မှာရှိတဲ့အတန်အောက်ကပဲစာရည်တယ်လို့ပြောရအောင်နော်အဲ့တော့ဆရာကဒီမှာထပ်ချင်းပြမယ်ဒါအောက်ဆုံးမြင်းကြောင်းကစာရည်မယ်1ဒါပထမဆုံးမြင်းကြောင်း1 2 3 4 5ဟုတ်ပြီနော်အောက်ကပဲစာရည်တယ်နော်အောက်ဆုံးမြင်းကြောင်းပေါ်မှာပထမဆုံးပေါ့အောက်ဆုံးမြင်းကြောင်းကဒီမှာ1ဆိုတော့ပထမဆုံးမြင်းကြောင်းပေါ်မှာဘာသံရှိလဲဆိုရင် G တဲ့ဟုတ်ပြီနော်ပထမဆုံးမြင်းကြောင်းပေါ်မှာ G ဒုတိယမြင်းကြောင်းပေါ်မှာ B တတိယမြင်းကြောင်းပေါ်မှာ D စရုပ်ထမြင်းကြောင်းပေါ်မှာ F ပြင်စမာမြင်းကြောင်းပေါ်မှာ A ဟုတ်ပြီနော်မြင်းကြောင်းပေါ်ကအတန်နေသည်အဲ့တော့ G B D F A ဟုတ်ပြီနော် G B D F A အဲ့ဒါဒီ base clay ရဲ့မြင်းငါးချောင်းပေါ်မှာရှိတဲ့အတန်တွေဖြစ်ပါတယ် G B D F A အောက်ကပဲစာရည်တယ်နော်ဟုတ်ပြီအဲ့တော့ဒီ G B D F A ဆိုတဲ့အတန်ငါးဆန်ရဲ့ခလုတ်တွေကိုအခုဆရာပြမယ်ဟုတ်ပြီနော်အခုဆရာကခုန base clay ပေါ်မှာရှိတဲ့မြင်းငါးချောင်းရဲ့မြင်းချောင်းငါးချောင်းပေါ်မှာရှိတဲ့အတန်တွေကိုခုနဆရာရှင်းပြခဲ့တယ်။အဲ့ဒီရှင်းပြခဲ့တဲ့မြင်းငါးချောင်းပေါ်မှာရှိတဲ့အတန်တွေဒီ keyboard ပေါ်မှာဘယ်ခလုတ်တွေလဲဆိုတာကိုအခုဆရာပြမယ်နော်။အဲ့တော့ခုနပြောခဲ့တယ်အောက်ဆုံးမြင်းချောင်းကပဲတို့ကစရည်မယ်လို့ပြောစတွက်မယ်လို့ပြောခဲ့တယ်။အောက်ဆုံးမြင်းချောင်းဒီ1ဒုတိယမြင်းကြောင်းကเนาะအောက်ဆုံးကနေစရင်ဒုတိယမြင်းကြောင်းเนาะအဲ့လိုအောက်ဆုံးကပဲမြင်းငါးကြောင်းကိုစရင်ပဲအဲ့တော့အောက်ဆုံးမြင်းကြောင်းပေါ်မှာရှိတဲ့အတန်အမှအခုပုံမှာပြထားတယ် G ဟုတ်ပြီเนาะတွေ့တယ်เนาะ G အဲ့ဒီ G ဒီဘယ်ခလုတ်လဲဆိုရင် base clay ရဲ့เนาะ base clay ပေါ်မှာဖြစ်တဲ့အတွဲ metasy ရဲ့ဘယ်ဘက်မှာပဲရှိတဲ့အတန်နေအဲ့ဒီ G ဒီဘက်မှာမရှိဘူးဘယ်ခလုတ်လဲဆိုရင်အခုဆရာပြတဲ့ခလုတ်ပါอ๋ออะคูปုံมาปะท่าได้ติงเกดาลีติฮอริคลุบบา G เนาะพี่ยินดุติยะเมญจองหมอมา B เนี่ยยีดาเลยหอบพี่เนาะอะคูปုံมาปะได้ไอ้ไตแม้ B ไอ้นี่ B ปုံซันลีติ B ติงเกดาติดีคลุบဖြစ်ပါတယ်ธรรมะไอ้တော့ดูอ่ะ G B น่ะตันยะพี่เนาะတတိယမြင်းကြောင်းပေါ်မှာရှိတယ်ရေးထားတယ်ခုပုံမှာပြထားတယ် D အဲ့ဒီ D ခလုတ်ဒီဟောရီ D ပါ D ခလုတ်ဟောပြီเนาะအဲ့တော့တို့မြင်းသုံးချောင်းကခလုတ်ဒီ G B D ဆိုပြီးတော့အပေါ်တက်သွားတယ်ဟောပြီเนาะ G B D သုံးတန်ရပြီပြီးရင်စရုပ်ထမြင်းကြောင်းပေါ်မှာရှိတယ်ခုပုံမှာပြလိုက်ပြီပုံမှာပြတယ် F နော် F လို့ရေးထားတဲ့ခလုတ်ဒီဟောရီခလုတ်ပါအဲ့တော့တို့လေးတန်ရပြီ G B D F ဟုတ်ပြီနော်ပြီးရင်ပြင်စမာမြင်းကြောင်းပေါ်မှာရှိတဲ့ရေးထားတဲ့ A တဲ့ A ဒီဟောရီခလုတ်ပါဟုတ်ပြီနော်အဲ့တော့ base clay ရဲ့မြင်းငါးချောင်းပေါ်မှာရှိတဲ့ GBDFA အတန်ဒီဒီခလုတ်တွေပါ GBDFA ပြန်ပြမယ် GBDFA ဟုတ်ပြီနော်အဲ့တော့ဒါကမြင်းငါ base clay ရဲ့မြင်းငါးချောင်းပေါ်မှာရှိတဲ့အတန်တွေအဲ့တော့မြင်းကြားထဲမှာရှိတဲ့အတန်တွေကိုဆရာအခုဆက်ပြီးတော့ရှင်းပြသွားမယ်အခုဆရာကခုနကတုန်းကတို့ကမြင်းပေါ်မှာရှိတဲ့ base clay ရဲ့မြင်းငါးချောင်းပေါ်မှာရှိတဲ့အတန်တွေကိုရှင်းပြခဲ့တယ်။အခုဆရာက base clay ရဲ့မြင်းကြားထဲမှာရှိတဲ့အတန်တွေကိုဆရာရှင်းပြမယ်။ travel class တုန်းကလိုပဲသူလည်းမြင်းပေါ်မြင်းကြားပဲ base clay မှာလည်းမြင်းပေါ်မြင်းကြားပဲ။ဟုတ်ပြီနော်။သို့တော်အတန်တွေကမတူဘူး။နော်။ခုနမြင်းငါးချောင်းပေါ်မှာဒီမှာ GBDFA ရှိတယ်။ခုမြင်းကြားထဲမှာကြတော့ဘာတွေရှိမလဲဆိုရင်
ไอ้ดันลีริวเจ็ดหาจาวาอารมณ์ดูได้จาวาดีจำยาวจาวาดีเมงลาวา